မိသားစုကဘာပြောင်းပွဲသွားတဲ့နေ့ရဲ့တွေ့တယ်လေကတွေ့ဒီနေ့ကျွန်တော်ဒီနေ့ကအကြောင်းလေးနာကိမုံနိုင်ခမယောပြည့်တရားကြီးမိနေဖာမလားလေးတို့တွေကြုံခဲ့တဲ့ရည်အေယာဝတီအေယာဝတီတို့ဘဝလေးလည်းမေးတီပါပဲလေမိသားစုကဘာပြောင်းကွယ်သွားတဲ့နေ့ရဲ့တွေ့တယ်လေကတွေ့ဒီနေ့ကျွန်တော်ဒီနေ့ကအကြောင်းလေးနာကိမုံနိုင်ခမယောပြည့်တဲ့တရားကြီးမိနေဖာမလားလေးတို့တွေကြုံခဲ့တဲ့ရည်အေယာဝတီအေယာဝတီတို့ဘဝလေးလည်းမေးတီပါပဲလေဝတီလိုက်ဆိုတဲ့ဒီတချီတွေပုံမြင်မဟုတ်ဘူးလေကိုယ်တိုင်ကြုံခဲ့တဲ့မြတ်အေယာဝတီတိုင်းကတီပါရဲ့လေတရားရီအေယာဝတီအေယာဝတီ1390ခုမှဘဝပြတ်တာလဲခမကြီးကြောင့်ပဲလေမိသားစုကဘာပြောင်းကွယ်သွားတဲ့နေ့ရဲ့တွေ့တယ်လေကတွေ့ဒီနေ့ကျွန်တော်ဒီနေ့ကအကြောင်းလေးနာကိမုံနိုင်ခမယောပြည့်တဲ့တရားကြီးမိနေဖာမလားလေးတို့တွေကြုံခဲ့တဲ့ရည်အေယာဝတီအေယာဝတီတို့ဘဝလေးလည်းမေးတီပါပဲလေဝတီလိုက်ဆိုတဲ့ဒီတချီတွေပုံမြင်မဟုတ်ဘူးလေ